ဟဲ့အားလုံးမင်္ဂလာပါ JD ဆရာမင်းလေးပါအဲကျွန်တော်ဒီကောက်တော့ဗျာကျွန်တော် integer literals ကိုအဲဒီမှာ formula လေးနဲ့တော့ကျွန်တော်ရေးထားတယ်ပေါ့နော်အဲရေးဝင်ရေးနေအားလုံးပေါင်းကျွန်တော် decimal ပုံစံနဲ့ရှိ decimal ပြဿနာကြည့်ပါဦးကျွန်တော်တို့ဟိုအပြင်မှာရေးနေတဲ့ပုံစံနဲ့ရေးလို့ရတယ်ပေါ့အဲသူ့ကိုကျွန်တော်တို့ဒီ binary နဲ့ရေးလို့ရတယ် hexadecimal နဲ့ရေးလို့ရတယ် octal နဲ့ရေးလို့ရတယ်အဲ့ဒါတွေဘယ်လိုရေးမလဲဆိုတာကိုကျွန်တော်တို့အဲလက်တွေ့ရေးကြည့်ကြအောင်ပေါ့နော်ဒီတိုင်းဆိုရင်ကျွန်တော်တို့တွေ့ရခဲ့တယ်ဗျဒီ formula လေးကိုကျွန်တော်ဒီစိတ်နဲ့တွက်ဆိုကျွန်တော်အကြိုက်ဖြစ်တယ်အဲ့တော့ကျွန်တော် program ရေးကြည့်မှာအပထမဆုံးကျွန်တော် octal ကနေသွားကြည့်အောင် octal ဆိုတာရှင်းနဲ့စားတယ်ရှင်းနဲ့စားတယ်အဲရလာတဲ့အကျွင်းကိုသူနောက်ဆုံးမှအရှိဆုံးအကျွင်းကိုနောက်ဆုံးမှထားတယ်ပေါ့နော်အဲဘောင်းနဲ့ပြန်လှန်ဆိုတာပေါ့နော်အဲဒီကြောင်ကြည့်မှာဆိုရှင်းနဲ့စားလိုက်တဲ့အကျွင်း3ကျန်တယ်ပေါ့အဲ33ရတယ်33ကိုပြန်ပြီးတော့အရှင်းနဲ့ထပ်စားတယ်အကျွင်း1ကျန်တယ်400အဖြေထွက်တယ်အဲ့ဒီ4ကိုရှင်းနဲ့ပြန်စားတယ်အဲ3ညထွက်ပြီးတော့ဟိုအကျွင်းက4ဖြစ်တယ်ဆိုတော့သူ့ကိုပြန်စီးတဲ့ခါမှာ413ဆိုပြီးတော့တည်ရလို့ရှိရင်အဲအော်တိုတမ်ဘိုကိုရတယ်ဟုတ်ပြီအဲ့တော့ကျွန်တော် program နဲ့ဘယ်လိုရေးမလဲကျွန်တော်တို့စမ်းပြီးကြအော်တိုကိုရှာတဲ့အဲကျွန်တော်တမ်ဘိုတစ်ခုရေးကြည့်အောင်ဗျအဲဘယ်တော့ကျွန်တော် supply test ပဲရေးအောင်ဗျ supply test ကိုဖွင့်ပြီးတော့အဲကျွန်တော် control s ဆိုပြီးတနည်းအောင်သတိလိုက်အောင် div file ထဲမှာအဲကျွန်တော်တို့ number test java ဆိုပြီး number test java class ဆိုကျွန်တော်ရေးမယ်ပေါ့နော်အဲမှာ public classmember test ဆိုကျွန်တော်ရေးလိုက်မှာဗျာ။နောက်ပြီးတော့ main ဆိုရေးပြီးတော့ okay အဲဒီတော့ကျွန်တော် method တွေကျွန်တော်ရေးသွားမှာပေါ့။အဲဒါဆိုရင်ကျွန်တော်တို့ဒီသူ့ကိုကျွန်တော် object နဲ့မျိုးပေါ့ static method နဲ့ပြင်မှာပေါ့နော်။အဲကျွန်တော် static ဆိုပြီးတော့မှ return ကကျွန်တော် string နဲ့ပြောင်းခြင်းတယ်ပေါ့။ okay string နဲ့ပြောင်းခြင်းတယ်ပေါ့နော်။အဲဒါဆိုရင် get object number ဆိုပြီးတော့မှ object number ဆိုကျွန်တော် int တန်ဖိုးတစ်ခု data တစ်ခုကိုကျွန်တော်တို့ကယူမယ်ပေါ့။အဲ့တော့ကျွန်တော် string နဲ့ပြန်ပါတော့။အဲဟုတ်ပြီအဲ့ဒီ check ကိုကျွန်တော်တို့ကြည့်အောင်ဗျ။အဲအဲ့တော့ကျွန်တော် string ကိုစုပြီးတော့ string builder build ရ string builder ဆိုရဲအဲ object တစ်ခုကျွန်တော်စောက်ထားမယ်။ string builder ဒီ string builder ထဲမှာကျွန်တော်တို့ဟိုတန်ဖိုးတွေပြန်ပြန်စုထွားရမှာပေါ့နော်။အဲပြီးလို့ရှိရင် int in ဆိုပြီးတော့မှအဲဆိုကြပါစို့။အဲကျွန်တော်တို့ရဲ့မှတ်ထားပါဗျ။ in မသုံးပါနဲ့ဒီ data ပဲသုံးပါ။ point ဆိုပြီးတော့မှကျွန်တော်တို့ကdata 3ရက်တည်းကြီးနေတယ်ကျွန်တော်လုပ်ပါမယ်ကျွန်တော်တို့အဖြေက3ရက်မဖြစ်မချင်းကျွန်တော်ဒီဘောင်းနဲ့စားမှာရှင်းနဲ့စားပါတော့အဲရှင်းနဲ့စားမယ်ရတာတော့ string builder ကိုထည့်ထားမယ်ဟုတ်ပြီဒါဆိုကျွန်တော်တို့ပြန်ကြည့်ကြည့်အောင်ဟုတ်နော် sb append ဆို append ဆိုပြီးတော့မှကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် data ကို data ရဲ့အကျဉ်းတွေဒီလိုလေးဆိုတော့ကျွန်တော်ရှင်းနဲ့စားမယ်ကျင်းရလာပြီနော်အဲပြီးလို့ရှိရင်ကျွန်တော်တို့သူရှင်းနေစားတယ်ရလာတဲ့ join ကိုကျွန်တော်တို့ဘယ်လိုပြန်လုပ်မလဲပေါ့ okay ထွက်တာမှာပြီးလို့ရှိရင် data ကိုပြန်ပြီး data မြချင်း data ကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆို data ကိုပဲ data ကိုပဲစားမှရှင်းနေအဲတော့ရလာပြန်လို့ဖြစ်သွားနောက်တစ်ချိန်အတွက်ရလာဖြစ်သွားမှာနောက်တစ်ချိန်စားဖို့အတွက်အစားကိန်းဟိုထိတ်ဆုံးတီကိန်းဖြစ်သွားမှာပေါ့နော်တီကိန်းမှန်လာမသိဘူးနော်အဲအဲ့လိုမျိုးဒီတုံ့ပြန်မဖြစ်မချင်းအဖြေနောက်ဆုံးအဖြေကတို့ရမြင့်ချင်းရှင်းနေစားပါလိမ့်မယ်။ရလာတဲ့ join ကိုဟိုကျွန်တော် string builder ထဲမှာပြန်ပြန်ပြီးထည့်ပါအောင်။ဒါပေမဲ့ကျွန်တော်တို့ကဒီမှာဒီတစ်ခုစီတာလို့လာကအဲ string builder ပြန်ပြီး reverse လုပ်ပြီးလို့လည်းကျွန်တော်ပြောင်းပြန်ပြန်စီလို့လို့ဆိုတော့ sb.reverse လို့လိုက်။ okay reverse လုပ်လိုက်ပါတော့။အဲ့ပြီးတော့ကျွန်တော်တို့ဒီ octal ခန်းရဲ့သဘောတဘာဝကအရှိမတုံ့ရခံပေးရပါတယ်။တုံ့ရခံပေးရတယ်ဆိုတော့ sb insert ဆို insert ဆိုပြီးတော့မှတုံညနေရအောင်ကျွန်တော်တို့ကတုံညထည့်ပြီးတော့ okay canvas လောက်တယ်ပြီးလို့ရှိရင်ရှေ့မှာတုံညထည့်ပြလိုက် okay အဲ့ပြီးတော့ကျွန်တော် return ဆိုပြီးတော့မှာအဲ sb to string string ကိုပြန်လိုက်အဲ့ဒီတော့စမ်းကြအောင်ကျွန်တော်စစတော့က16ခွန်လားမသိ16ခွန် original လို့တော့413ဆိုပြီးဖြစ်ထွက်တယ်ပေါ့အဲ့16ခွန် okay ဒီဒီဟာလေးနဲ့ကျွန်တော်စမ်းကြည့်အောင်ပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပြန်ကြည့်မယ်ညအဲ့ဒီ chunk ကအဒီမှာ string ဆိုပြီးတော့မှ octal auto ဆိုပြီးတော့မှအင်္ဂါချင်းဆိုပြီးကျွန်တော်ဒီညမှာ get octal number ဆိုပြီးတော့မှ26ကိုပြတိုင်း okay အဲ့ပြီးတော့ကျွန်တော်ဒီကောင်းကိုကျွန်တော်ပြန်ပြီးတော့ system out print f format ချလို့ရတယ်အဲ octal number of ဆိုပြီးတော့မှOCTL object number of
Tabaro, Giniama, Canandiculam, Zero, Digital D, S, Lamano S, Sovidoma, Giniama, Nichalcom, Nichalcom, three a PMR OCT auto. E Giniama, I know you have the parameter if you did, I don't tease a tuna, digital lavi satinba. Jagano S, a tuna, string a lot satinba. You know, Jagano N, output line charm. Jagano digital in Nichalcoma. ဒီညအောင်စာစင်းတော့ပြီးတော့အော့တိုဆိုတာစထရင်းမှာစထရင်းပြီးတော့ဒီကနေ့အော့စနေအောင်အော့တိုကလာပြီးစာကျွန်တော်ရှာလာတဲ့အဖြေကလာစာထုတ်လိုက်ပါဦးโอเคနောက်ကွန်ပိုင်းလို့ကြောင်းပြဦးကျွန်တော်ကွန်ပိုင်းလို့ကြောင်းပြ ဟုတ်ပြီဒါဆိုကျွန်တော်ပြန်ကြည့်ကြအောင်ဗျကျွန်တော်စိုးစိုးလုံးကဒီမှာလေးတစ်သုံးထွက်တယ်ဗောနော်โอเคဒါမှန်တယ်ဗောကျွန်တော်တို့အော်တိုလေးရေးလာတာကိုကျွန်တော်ပြန်ပြီးအင်တီဂျာပြန်ပြောင်းခြင်းတယ်အင်တီဂျာပြန်ပြောင်းပြပြခြင်းတယ်ဆိုလို့ရှိရင်သူ့ရဲ့ အဲရခိုင်လုံးဒီဆိုကျွန်တော်ပြမယ်ပြီးရခိုင်လုံးအန်ပြပြီးတော့မှရခိုင်လုံး S နေရာတော့ကျွန်တော်စောစောရှာခဲ့တဲ့အော့ဂျက်အော့ဂျက်ပြီးမယ်အဲသူအော့ဂျက်ကနေပြီးတော့ကျွန်တော်အင်တီဂျာတန်မှုလို့ကျွန်တော်ရှင်အင်တီဂျီရအင်တီဂျာရဲ့ဒီကုတ်ဆိုတဲ့မက်သတ်ကိုတုံးလိုက်ရအောင်အဲဒီကုတ်ဆိုတဲ့စထရင်းနဲ့အော့ဂျက်နဲ့ရေးထားတဲ့ပုံစံပေါ့အော့ဂျက်ဟာဂျက်စမန်ပိုင်နရီအစရှိတဲ့ဒေ
ကျွန်တော်ဒီညမှာကျွန်တော်စစလုံးမှာရှာခဲ့တဲ့ object ကိုဒီကုတ်ပြန်လုပ်ကြည့်မှာဟုတ်ပြီကျွန်တော်တို့သူ့ကိုပြန် combine လုပ်ရမှာဗျာအဲ javax number test ဆိုကျွန်တော်ရှာလိုက်တယ် number test run ကြည့်တယ်အိုးဖြည့်ထွက်တယ်ဗျာ okay now this scene မှချက်တော့တစ်ခုကျွန်တော် auto နှစ်ချက်ကောင်ဖြစ်တယ်သုံးချက်လေးတော့နှစ်ချက်ကောင်ဖြစ်တယ်ဆိုတော့ပြပြနိုင်တယ်ဗျာဟုတ်ပြီဒါဖြင့်ကျွန်တော်တို့ဆက်လက်ပြီးကျွန်တော်တို့ဒီမှာ auto ပြီးတော့ binary hex decimal ကိုကျွန်တော်တို့ရေးကြအောင်နော် binary hex decimal ကိုဆက်ရေးကြအောင်ဒီမှတ်တိုင်းပါဗျာဒီ method တိုင်းပဲဖြစ်မယ်ဗောနော်အဲဒီ method တိုင်းပဲဖြစ်မယ်ဆိုတော့ကျွန်တော်မပြင်ရင်တော့ဘူးဗျာမပြင်ရင်တော့ဘူးဗောနော် okay ဒါဆိုကျွန်တော် method အစ်ထက်ယူလေးရပါဗျာလုံးချုပ်တယ်အဲ့တော့ဒီ method မှာပဲကျွန်တော်ကဘာပုံစံနဲ့လုပ်ချင်တာလဲဆိုကျွန်တော်ရေးကြည့်ဗောနော်အဲကျွန်တော်ဒီညမှာဟိုဘာပုံစံနဲ့လုပ်ချင်တယ်ဗောနော်အဲဒါဆိုကျွန်တော်က int in ပဲဗောနော်သူ့ရဲ့ genan format အဲကျွန်တော် binary ဆို2လောက် auto ဆို8လောက်အဲ hex decimal ဆိုရင်အဲ16လောက်အဲ့ပုံစံဒီ format ဘယ်ပုံစံနဲ့လိုချင်တာလဲပေါ့နော်အဲ့လိုလို့ဆိုကျွန်တော် binary နဲ့ octal ကိုကျွန်တော်ဒီနေရာမှာစားနေနေရရှိရပေါ့ဟုတ်ပြီ16နဲ့စားပြီးကျွန်တော်ဒီ16 decimal နည်းနည်းပြန်စဉ်းစားအောင်ပြဟိုလူကသာကြည့်တယ်လူကတော့ဒီ3333568 9 10လောက်ရှင် a ဖြစ်မယ်စက်တစ်ဆုံး b ဖြစ်မယ်ဆိုလူကသိတယ်ဒါပေမဲ့အဲကျွန်တော်တို့ဒီ set program ရေးမယ်ဆိုတော့အဲ့ဒါသူတို့မသိနိုင်ဘောเนาะအဲ့မသိတော့ကျွန်တော်တက်စဉ်းစားမယ်ဒီမှာတော့ကျွန်တော် binary ဘောလို့ octal နဲ့ binary ကိုပဲကျွန်တော်စမ်းကြည့်မယ်ဘောเนาะဟုတ်ပြီအဲဒါဖြင့်ကျွန်တော်တို့ဒီနေရာမှာ method တစ်ခုထပ်ထုတ်မယ်ကြာ method တစ်ခုထပ်ထုတ်ပါမယ်အဲ static int ပဲအဲစားခြင်းအာစားခြင်းကကျွန်တော် user မလုပ်ဘူးကြာကျွန်တော်တို့ဒါဆိုလို့ရှိရင် prefix လို့ get prefix စာရည်မှာဘာလို့ကျွန်တော်သိလဲဆိုတော့ဒီ format စာခဲ့ပြီစာခဲ့ပြီပေါ့နော်အဲသူ binary logic 2နဲ့ပြင်မယ် octal logic 8နဲ့ပြင်မယ်8စာတို့ခဲ့ပြီပေါ့နော်အဲပြီးလို့ရှင်သူ8မှာအဲမလာမလဲဆိုတော့ပုံစံနဲ့ကျွန်တော်လာလိုက်ပေါ့နော်ဟုတ်ပြီဟိုကောင်ဆိုလို့ရှင်လည်း16နဲ့ hex decimal ဆိုလည်း16နဲ့ပြင်မယ်အဲကျွန်တော် inline နေမသိရသေးလို့ရတကယ် inline နေတင်လို့ရှင်အဲကျွန်တော်ညီအောင် inline ကိုသုံးသွားလို့ရှင်ပို့ပြီးတော့ဟိုမဟုတ်တဲ့ tempo တွေပေးမရတော့ဘူးပေါ့နော် okay အဲဒီမှာတော့ကျွန်တော်တို့ဒီ logic လေးကိုသိစီခြင်းနဲ့တော့ဒီတိုင်းပဲသွားပါဗျ။အဲဒီညမှာကျွန်တော်တို့ဘာလာမလဲဆိုလို့ရှိရင်အဲထောက်မှာသူ့ prefix အထိတ်ဆုံးမှပေးရမယ်စလုံးပေါ့နော်။အဲကျွန်တော်တို့ဒီညမှာ get prefix ဆိုပြီးကျွန်တော်ပေးလိုက်လို့ရှိရင်ဒီတော့ဘာပြန်ပေးမလဲပေါ့။ကျွန်တော် switch သုံးနေပါ။အာကျွန်တော် switch မရသေးဘူးဗျ။မတင်ရသေးဘူးဆိုတော့နေပါဗျ။ if ပေါ့နော်။ get prefix ဆိုပြီးတော့မှ
အဲ့ဒီနာမှာ int format format က format switch ပဲသုံးလိုက်ပါဦးနော် switch ဆိုပြီးတော့မှာ format format ဆိုပြီးအဲ့ switch ကိုလည်းကျွန်တော်ရေးရခဲ့လို့ရှင်ဒီမှာကျွန်တော်တို့ break ရေးလို့ရပါလိမ့်ဗျ switch switch ရမှာကျွန်တော်တို့ format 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 ကိုယူနေအဲ့ဒုစီမှာ case ကျွန်တော်ရအောင် case ပေါ့နော်အဲ့ case ကကျွန်တော်တို့နှစ်ဖြစ်လို့ရှင်နှစ်ဖြစ်လို့ရှင်ကျွန်တော်မလုပ်နိုင်ဘူးတရားရေးကို brain ပေါ့နော်အဲ့ပြီးလို့ရှင် CSC case case ကရှစ်ဖြစ်မလုပ်နိုင်ဘူး brain ပေါ့နော်အဲ့ပြီးလို့ရှင် CSC case case က16ဖြစ်မလုပ်နိုင်ဘူးပြီးတော့ default brain ပေါ့နော်ဟုတ်ပြီဒါပြင်ကျွန်တော်ဒီနေရာမှာအစရင်ကိုဖစ်ဒီမှာလည်းလောက်လို့ပြထားလိုက်အောင်အဲပြီးတော့မှအဲ2ဖြစ်လို့ရှင်တော့ကျွန်တော် prefix နေရာမှာ prefix ကိုကျွန်တော်ပြပေးမယ်ဆိုတော့အဲဒီက binary က 0b လို့ပြရတယ်ရှင်းမှာ 0b စလုံးကြီးတော့စလုံးသိရပါတယ်ဟုတ်လားနောက်ဆုံးရှင်ကြောင့်ဒီမှာ return ဆိုပြီးတော့မှနောက်ဆုံးကြတော့ return return prefix prefix ဆိုပြီးမှာ okay octal ဆိုတော့ရှေ့မှာ3ရပြန် tif prefix ဆိုအဲရှေ့မှာ3ရထည့်ပြရအောင်3ရထည့်ပြရအောင်အဲ hexadecimal ဆိုလို့ရှင်တော့အဲ prefix နေရာမှာအဲကျွန်တော်ဘာထည့်ပြရမလဲဆိုတော့အရှေ့မှာ3ရ8ဆိုထည့်ပြရအောင် hexadecimal အဲကျွန်တော်တို့သူ့ရဲ့ဒီ prefix နေနဲ့သုံးတဲ့စလုံးနေရှိပါလေ literacy မှာပေါ့နော် integer ပြည့်ကိန်းတွေကို literacy ဒီပြတဲ့နေရာမှာဟို decimal number နဲ့ပြလို့ရတယ် binary နဲ့ပြလို့ရတယ် binary ဆိုရင်အရှိမ3ညပြည့်ထည့်ပြရမှာ octal ဆိုရင်အရှိမ3ညထည့်ပြရမှာအဲ hexadecimal ဆိုရင်အရှိမ3ည8ဆိုထည့်ပြရမှာကြားပါအောင်နော် data တွေကိုပို့ပြရပို့ပြမှာဟုတ်ပြီ prefix ဆိုကျွန်တော်ရအောင်ဆိုတော့ဒီ insert ဆိုတဲ့နေရာမှာအဲကျွန်တော်3ညနေရာကိုကျွန်တော် prefix ဆိုကျွန်တော် download ဒီက get prefix ဆိုပြီးတော့မှာအဲသူ့ရဲ့ format ကိုပေးပြီးတော့ဒီ format ကိုပြီးပြီးတော့ prefix ကိုယူပြီးရှေ့ဆုံးအောင်ကြည့်ရအောင်။ Okay. အဲဒီကောင်စားခဲ့ခင်စားခဲ့ကျွန်တော်ဒီ data ကိုအဲသူ၈နဲ့စားရတယ်ပေါ့နော်။၈နဲ့အောင်ကျွန်တော် format လုပ်ပြီးတယ်။ဘာနဲ့စားခြင်းလဲ။ကျွန်တော်ဆိုတော့ octal လောက်၈နဲ့စားရတယ်အသေးပေါ့နော်။ဒီမှာသူလိုချင်တာကဘာလဲလာမလဲ။လာခြင်းတဲ့ကောင်လဲအဲ format နဲ့လာခိုင်းတယ်။ဟုတ်ပြီ။ဆိုတော့ program ကိုကျွန်တော်တို့နည်းနည်းပြန်စမ်းကြည့်အောင်ပေါ့နော်။အဲ octal နဲ့သွားတာဘယ်လိုပုံစံလဲပေါ့နော်။အဲဒီပုံစံနဲ့octal number ကိုလိုချင်တယ်ဆိုတာဖြစ်တယ်လို့ကျွန်တော်ဒီနေရာမှာ၈နဲ့စာခိုင်း octal get get octal number ဘယ်လိုလဲကော get get literal literal number လို့ပြောလိုက် octal ဆို octal တမျိုးလေးဖြစ်နေမှာ method name ကြောင်းပလိုက်အောင်နော်ကြည့်မကောင်းဘူးနော် octal number ဆိုပြီးတော့ binary ရှာလိုက်ပါလိုက်ဆိုမကောင်းနိုင်ပြည့်ကျွန်တော်ဒီမှာ get literal number ဆို lid e i r lid literal ဆိုလို့ပေါ့မှန်းlitron number ဆိုပြီးလိုက်မှာเนาะဒီ method ကိုကျွန်တော်တို့ပြန်ခေါ်ခိုင်းတာ။ Okay. ကျွန်တော် compile လုပ်ပြီးတော့ sign ကြည့်အောင်မှန်တယ်ကျွန်တော် method မှတ်တယ်ဆိုရှင်းနေစာတို့လည်းတွေ့မှာပေါ့เนาะ။ run နေလား။ဟုတ်မှန်တယ်ပေါ့။ Okay. မှန်တော့ binary ကျွန်တော်ရှာကြည့်အောင် binary number ကိုလိုချင်တယ်ပေါ့။အဲ binary ကိုလိုချင်တယ်ဆိုကျွန်တော် direct copy ထူလိုက်ရအောင်ဗျာ။အဲဒီကောင်က binary ပေါ့နော်။ binary လိုချင်တယ်အဲ့ binary လို့ကျွန်တော်နှစ်နဲ့စာမှာပေါ့နော်နှစ်နဲ့စာတယ်ပေါ့အဲဒီကောင်ကအဖြေက binary ဖြစ်မှာ binary ဖြစ်မယ်ဘယ်ရရနေအောင် binary ဖြစ်မယ်သူလည်း binary ဖြစ်မှာအဲဒီကောင်က binary number of binary number of ဆိုကျွန်တော်ပြလိုက်အောင်ဟုတ် Okay ကျွန်တော် compile လို့ပြန်စမ်းကြည့်အောင်ဗျဟေးเนี่ยကျွန်တော်တို့က binary မှာ number format မှာနေတယ် binary 0b for input strings number format မှာနေတယ် 0b ဟုတ်တယ် binary number of integer ကို 0b ဆိုထွက်တယ်သူ့ decode လုပ်တဲ့ချိန်မှာ 0 ပဲပြောက်သွားတယ်မကြည့်ပါဘူးမရ decode binary
这个几块而已嘛，几块多点钱嘛，都要票的呀。出来了，只能买大概了买嘛，就几块多点钱嘛，来多少就直接我那，所以不 string 属于了嘛，你话我们俩就你们至少就变三千嘛了。So you don't be any binary, so general GM. Okay, combine it, we are combined with it, we are combined with video, general GM. Hmm, to not be sure. Look, the format could do the GMA and boost strings share to now, but you know, to Pio Toya, Jan, what a number format of the GMA, a share number to now to cut Pio Doria, zero being a trouble with him. Zero B ไม่ใช่ผู้ชื่อเลยแต่ว่าซีโร่บีก็จะจีบีจีมั้งยาเชื่อตรงนี้ก็เข้าใจแล้วจีก็มาแล้วจีก็ดูจีก็ดูจริงเนี่ยมาฉะนั้นอ่ะตัวจีก็จะไม่ได้กูจะนั่งรูปยันจีจีเอาไปปั้นรูปไปไปปูนซันรูปจีน่าเลยวะนะจีก็ดูรูปกูสูดเสียงตรงนี้เปล่าตัวเลยเอ้ยจะว่าจบเกมมาฉะนั้นต้องจีจีเอาเลยจะว่าจบเกมก็อินดี้จะว่าจบก็ต้องจีเอาเลย ที่จะให้จังหวะจบเซมาสูรุษเนี่ยจำนวนบอลชิ้นอะไรวะเนาะตัวจิ๊กเกิลเซมาตั้งชิ้นแบบดีซีโอจิ๊กเกิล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 แค่จิ๊กเกิลจ้าจิ๊กเกิลไม่เอาอัลติมาตัวอื่นอ่ะ ที่เขามาสูรุษเนี่ยที่ก็เด็กซิมันนั่นเราอยากเหรอเนาะน่าวิโรให้เด็กซิมันอยากเหรอโอเคโอ้โหบางทีไม่เอาเช่นเนี้ยที่เขาจะไม่ได้กูจะนั่งรู้ตัวบางทีเนี่ยก็ตัวไม่เอาเช่นเนี้ยเนาะแล้วส่วนที่เราจะมีวันนี้เป็นเรื่องที่ไม่เอาเนี่ย strings and it name or radix radix which are get integers and that will be on the and binary will be out channel get integer and general body on tico will be done on get int integers of your mark to octo mark and shit will be more and now if you go on a get integer get int integer binary mark and general name is okay just send you all to combine them with ကျွန်တော် number 10 ဆိုပြီးအော်ဒီမှာဖြေထွက်လာပြီအေးမိုင်းနီတက်စ်မဟုတ်သေးဘူးဗျဒီကောင်ကမဟုတ်သေးဘူးမဟုတ်သေးဘူးဒီ binary number of နှစ်ချောင်းက ကျွန်တော်ဒီ method ကိုသုံးလာမှမှန်သေးဘူးဗျ Predict set to go up Bozan La Piani, what a value of which I'm not the one I am around the one value of the remit that to my Predict set number hobby hobby and you need to pass into a ratio and value of general don't you have that value of the remit that we don't you have not I hope I'll get into that I'm value of เราพี่จะเอาเปลี่ยนกับไปเราจะเอาเนี่ยเดี๋ยวจะเราสู้ว่าเราจะเรียนที่เก่าก็เปลี่ยนเพื่ออะไรก็ได้โอเคจะเอาที่มาเปลี่ยนรันจีเนาะโอ้นั่นมาฟอร์มมันไม่ยาวเพียงต้องยาวพี่ศูนย์พี่ศูนย์พี่ไฟน์โพสต์เทรนด์ซะ binary literals ဆိုလို့ရှိရင်0ပြီမဟုတ်ဘူး binary literal ကျွန်တော်ရေးဖို့ရေးနေမှာလေပေါ့နော်အဲကျွန်တော်ပြန်ကြည့်ကြအောင် binary literal ဆိုအဲကျွန်တော်ဒီထဲမှာဘယ်လိုရေးမလဲပေါ့နော် binary literals binary literals binary literals အဲ binary literal to binary strings ဆိုပြီးသူမမက်တာတော့ရှိရပြအင်းဒီကြောင့် binary string လို့တင်အင်း binary strings okay
orchestra to orchestra ဆိုရှိပါဒါမဲ့ကျွန်တော်ကျွန်တော်ပြန်ရေးကြည့်ရဆိုတော့ဘောပေါ့ကျွန်တော် to hexameter ဆင်း to hex string ဆိုရှိပါအဲ့ဒါတော့ဟိုရေးမှတော့ပြောင်းရေးကြတော့ဒါဆိုရင်ကျွန်တော်ဒီထဲမှာကျွန်တော်စမ်းတဲ့အနေနဲ့အဲကျွန်တော်တို့စမ်းတဲ့အနေနဲ့ကျွန်တော်ဒီမှာ sys out ဆိုပြီးကျွန်တော်ဒီမှာတစ်ခုရေးကြည့်မလားintg ya integer to be any our by new string ဆိုပြီးတော့မှာအဲကျွန်တော်နှစ်6ပုံပေးယူဟုတ်ပြီကျွန်တော် compile လုပ်ကြည့်အောင်ဗျာ compile လုပ်တယ်ပေါ့ okay ပြီးလို့ရှိရင်ကျွန်တော် run တယ် by new string ဆိုတဲ့နေရာမှာအဲနေရာကျွန်တော် insertion ရင်တက်သွားတယ်ပေါ့နော် insertion မတက်ခင်မှာဒီကောင်ကိုဆိုင်းရမှာပဲနောက်တော့ကျောင်းကအလုံးလို့လို့ဖြစ်သွားတော့ကျွန်တော်ဒီ prefix တွေမှားနေရပါအဲ့ prefix ကိုဘယ်လိုရေးမလဲစမ်းတာဟုတ်ရ Okay let's go ဘာ prefix မှာမပါတော့ဘူးဘာနော်ဘာ prefix မှာမပါဘူး Okay prefix ကိုဖြောက်ထားတယ်ဘာနော် Java ကျွန်တော်ဒီမှာ Java 9ကိုတိုးနေတာဗျာJava 8မှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ပြန်စမ်းကြည့်ဖို့လိုနေမှာเนาะ Java 8မှာတော့တုံညဘီကိုထည့်ကြရတယ်ပေါ့အခု Java 9မှာဒီပုံတိုင်းဆိုသူကျွန်တော်ရှာလိုက်တဲ့ချိန်မှာ the prefix ကိုမပါဘူးပေါ့ Okay ဒါဆို prefix မထည့်ဘူးလေကျွန်ဒီထဲမှာ prefix ဆို binary ဆိုပြန်မှာကျွန်တော် 0 ဘီကိုမထည့်တော့ဘဲနဲ့ blank ကိုထည့်ပေးလိုက်မှာ compile လုပ်ကြအောင်ဗျ binary ဆိုရင် prefix မလိုတော့ဘူးဗျJava 9မှာเนาะ Java 9မှာ binary string မှာ prefix မျိုးလိုလို့ဆိုတော့ပြရပါတယ်။ Okay နောက်တစ်ခါကြာရင်တော့ကျွန်တော် hex ဆိုမဲ့ method တော့ရှိရမှန်းလေ။ကျွန်တော် code ကိုရေးမယ်ဆိုဘယ်လိုရေးမလဲဆိုတော့ပြအောင်ကျွန်တော်တို့စိုင်းကြည့်တော့ပေါ့နော်။ Okay အဲဒီတစ်ခါတော့တော့ပါပဲ။နောက်တစ်ခါကြာတော့မှကျွန်တော်ဒီ hex ဆိုမဲ့ဟိုကျွန်တော်တို့ရှာဖို့ဒီ method လေးကိုကျွန်တော်တို့ပြင်ကြည့်လိုက်အောင်ပေါ့နော်။ဒီ method လေးကိုကျွန်တော်ပြင်ကြည့်လိုက်အောင်။ Okay အဲ QR လောက်ပါခင်ဗျ။ JDC ကငွေနေဖြစ်ပါတယ်။